နေကြတဲ့သူတို့ရဲ့တော်လာရေးရဖို့တွေနဲ့စင်ညာရေးဝန်ထမ်းတို့ချင်းစီကိုကျွန်တော်ရပါတယ်လေးစားကုန်ယူမိပါတယ်အော်ရပြီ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 မတရားခါစီခံရပြီးတော့အသက်ဆုံးရှုံးသွားကြတဲ့ကပြဆရာခက်နေပြောသလိုပဲစစ်ကောင်စီကကျွန်တော်တို့ရဲ့ကောင်းလို့ဖြစ်တယ်တော်လာရတော့လာရမှာရှိတော့သူတို့မသိကြဘူးဆိုတော့ကျွန်တော်ကဝေကားတွေကိုပြစ်ပြီးတော့ကျွန်တော်တို့ရဲ့အသက်တွေပဲဆော့ဆော့သွားနေမယ်ကျွန်တော်တို့တော်လာရမှာရှိနေတယ်သူတို့တော်လာလို့ရဲ့စိတ်တွေစัจကျင်လို့ရဲ့စိတ်တွေကတော့ဘယ်တော့မှကြောက်ရွံ့သွားမလွတ်နိုင်ဘူးဆိုတာပဲဖြစ်ပါတယ်ဖြစ်တော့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 ဖြစ်တ